ကျွန်တော်ကကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်သူတို့ခုံယူရတဲ့တာတယောက်ဖြစ်စေချင်တယ်ပေါ့နော်သူတို့ကကျွန်တော်အကြည့်ပြီးတော့ခုံယူရတယ်ပြီးတော့သူတို့ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာဟိုပေါ့နော်ကျွန်တော်ဘောဥမာတင်သားလေးကတော်လိုက်တာအဲ့လိုမျိုးချီကျူးတာမျိုးခံရတဲ့တာတယောက်ဖြစ်အောင်ပဲကျွန်တော်ကြိုးစားနေထိုင်တယ်ပါဗျာဟုတ်ခံရလေကျွန်တော်ကမကြောက်ပါဘူးဘာဖြစ်လဲဆိုတော့ဘလို့မှလည်းမမြင်ဘူးဗျာဘာဖြစ်လို့ဆိုတော့လူတိုင်းမှာကိုယ့်ရဲ့ခံယူချက်ကိုယ်စီရှိကြရတယ်အချစ်ကိုကိုယ်ပဲသူတွေလည်းရှိကြရတယ်ဒါမှမဟုတ်လေဘာဖြစ်လို့ဆိုတော့ကိုယ်ဘွားမှာကိုယ့်ရဲ့ခံယူချက်ကအရေးကြီးဆုံးပဲကျွန်တော်ဘွားမှာကျတော့ကျွန်တော်ရဲ့ခံယူချက်ကမိဘနဲ့အလုပ်ကနံပါတ်1နဲ့2ဆိုတာဖြစ်တဲ့အတွက်အကျန်တဲ့အခါတွေကိုခေါင်းထဲမှာတိတ်ပြီးတော့တိတ်ထည့်ထားလေးမရှိပါဘူးဗျာဟုတ်ဟာဘောဟိုဘာဖြစ်လဲဆိုတော့ဒါအပြင်မှာဆိုလဲကျွန်တော်အခုဆိုလဲဟိုရိုက်ခွင်းမသွားခင်မှာအမြဲတမ်းကျွန်တော်ရဲ့မိဘကိုကျွန်တော်ကတော့ရပြီးွားရင်ညာဘက်အဲကျွန်တော်နေတိုင်းပထမ်းရုပ်ပြီးရဲ့အချိန်မှာလဲကျွန်တော်မိဘကိုကတော့အဲ့ဒါတော့ကျွန်တော်ရဲ့ပုံမှန်ဒါအမြဲတမ်းဟိုရိုက်ခွင်းမှာမဟုတ်ဘူးကျွန်တော်အိမ်ကနေအိမ်မြင်ထွက်ပြီးဆိုတာနဲ့ကျွန်တော်ကတော့ဒီမှာထွက်တတ်တဲ့အချင်းရှိပါတယ်ဗျာမိဘကကျွန်တော်ကတရားမပြောနဲ့တစ်ထောင်ရာခိုင်နှုန်းလောက်လက်ခံတယ်ဗျာအဲစကားကဘာဖြစ်လို့ဆိုတော့မိဘကိုတီးတက်ရင်အောင်မြင်တယ်ဆိုတဲ့စကားကလေအဲ့ဒါဟိုဘောနော်ဖရားလည်းဟောခဲ့တာဖြစ်တဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းတကယ်ကိုလက်တွေ့ယုံကြည်တယ်ဗျ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်မှဟိုအခက်ခဲတွေဆိုတာလည်းရှိခဲ့တာဗောနော်ဘောကမှဒါကြီးတာတွေရောသေးတာတွေရောအများကြီးပါပဲ။ဒါမဲ့စိတ်ထဲမှာလေဥမာကျွန်တော်ဥမာတစ်ခုပြောပြမယ်ဆိုရင်ကိုမိဘကိုအဲ့လိုဖြည့်ဆည်းပေးခြင်းနဲ့စိတ်လေးတစ်ခုဖြစ်လာတယ်ဆိုတာနဲ့ကိုရဲ့အလုပ်ကင်ခွင်လန်းနေရအဆင်ပြေပြီးတော့လေအဲ့လိုမတိရမမြင်ရတဲ့နေရာကနေအဲ့လိုအလုပ်တွေပေါ်လာတာဗျ။အဲ့ဒါကြီးတော့တကယ်ကိုတွေ့ပါတစ်ခေါက်လဲတစ်ခေါက်ဆိုရင်တော့ဒါတိုက်ဆိုင်တာဗျာနှစ်ခေါက်ဆိုရင်တော့ဒါသုံးလေးခေါက်ကြတော့ဒါကြီးကလက်ခံရမယ့်အရာဖြစ်သွားပြီပေါ့နော်ဥပမာကျွန်တော်မိဘကဥပမာတစ်ခုခုလေးလှုပ်ပေးခြင်းနဲ့စိတ်ပေါ်လာပြီးဆိုတာနဲ့အဲ့လိုအလုပ်တရားဝင်လာတယ်အဲ့လိုမျိုးပေါ့အဲ့ဒါကတော့ကျွန်တော်တို့မိဘကိုတိတက်တယ်အဓိကမိဘကိုစိတ်ဆင်းရဲအောင်မလုပ်ဘူးမိဘကိုမျက်ရည်ကျအောင်မထားဘူးဆိုတာနဲ့ဒါကုသိုလ်တစ်မျိုးရတယ်ပေါ့ကျွန်တော်ကကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်သူတို့ခုံယူရတဲ့တာတယောက်ဖြစ်စေချင်တယ်ပေါ့နော်သူတို့ကကျွန်တော်အကြည့်ပြီးတော့ခုံယူရတယ်ပြီးတော့သူတို့ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာဟိုပေါ့နော်ကျွန်တော်ဟိုပေါ့ဥမာနင်သားလေးကတော်လိုက်တာအဲ့လိုမျိုးချီကျူးတာမျိုးခံရတဲ့တာတယောက်ဖြစ်အောင်ပဲကျွန်တော်ကြိုးစားနေထိုင်တယ်ပါဗျာဟုတ်အဖေကတော့မကြည့်ပြည့်လောက်သေးဘူးထင်တယ်ဗျာဘာလို့လဲဆိုတော့အဖေကကြတော့တစ်ခါလုံးပြီးမှပြန်ကြည့်တတ်တာဆိုတော့လေအမေကကြတော့ဘာပြောလဲဆိုတော့သူကအမြဲတမ်းပေါ့နော်အစပိုင်းတော့ကြတော့အဲ့လိုပြောခံရတော့ဒါနေနေသူစိတ်ထဲမှာတပြည့်ဖြစ်တာ။ဒါပေမဲ့နောက်ပိုင်းကျတော့အမေကလည်းသဘောပေါက်နားလဲပါ။ဘာလို့သဘောပေါက်နားလဲပါ။ဒါကကျတော့ကျွန်တော်အပြင်ကရဲရဲမောမောဒါပြောကြတာဆဲကြတာမဟုတ်ဘူးဗျ။ဟိုဒီဇက်ကောင်နဲ့တီဟဆိုတဲ့ဇက်ကောင်ကိုဆဲကြတာဖြစ်တဲ့အတွက်သူကကျတော့ဩဒါငါသားတော်လို့ဒါငါသားတေးဥဆောင်အစဉ်ပြေလို့ငါသားတာဝန်ကြီးလို့ဒါသူတို့ကအဲ့လိုခံစားပြီးပြောကြတာဖြစ်တဲ့အတွက်အမေကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့အေးစီပါပဲဗျ။ဟုတ်ကဲ့။ခုံယူနေလားဆိုတော့ဒါသူတို့မေးကြည့်မှာပဲတိမှာပါတော့။ဒါပေမဲ့ကျွန်တော်ထင်တာလေကောင်းယူမှာပါဘာဖြစ်လို့ဆိုတော့ဟိုလေဟိုမိဘပဲဗျာဟုတ်ဒါသမီးဒီလိုမျိုးဟိုအလုံးမှာအဆင်ပြေပြေနဲ့ကောင်းကောင်းမွန်မွန်လေးမြင်နေရတာတွေ့ရတဲ့အတွက်တာဝန်ကျေတဲ့အတွက်သူတို့ခေါ်ယူနေပါမှာဟုတ်အမကတော့အဲသူလည်းပြောပါတယ်ဒါပေမဲ့တိတ်ပြီးတော့စကားမပြောပြဘူးမှန်တယ်ဟုတ်အဓိကကတော့မိဘပဲကျွန်တော်ကကြတော့အမှန်တိုင်းပြောရင်ဆရာကောင်းတမကောင်းနေနဲ့အမြဲတမ်းကြုံတွေ့ခဲ့ရတယ်ငယ်ငယ်လေးကအဲ့ဒါလေးကျွန်တော်ဟိုကျွန်တော်တို့ကောင်းချင်းတခုပေါ့နော်ကျွန်တော်ဦးငငယ်လေးတွေကကြုံတွေ့လာတဲ့ဆရာသမားတွေမိဘတွေဆိုတာဟိုလေကျွန်တော်ဘယ်တော့မှလမ်းမရောက်အောင်မဆွဲချသွားတဲ့သူတွေဗျကျွန်တော်ဆရာကောင်းသမားကောင်းတွေနဲ့ကြုံတွေ့ရတယ်မိဘကောင်းရခဲ့ပြီးတော့မိဆွေကောင်းတွေလည်းရှိခဲ့အဲ့တော့ကျတော့ကျွန်တော်ရလိုက်တဲ့မိဆွေတိုင်းကကျွန်တော်တို့အပေါင်းဖြစ်လက္ခဏာဖြစ်စေတဲ့ဟိုပေါ့နော်မိဘတွေဆရာသမားတွေပါပဲဗျဟုတ်ထောက်တယ်ဗျဟိုဟာအမေဆိုလို့ရှိရင်ကျွန်တော်ဆယ်တန်းနဲ့ကအဲ့လိုနေစဉ်ပထမရုပ်ဖို့ဒါအကျင့်လုပ်ပေးရဲဒီနေ့ဒီချိန်ထိကျွန်တော်အသက်26ပေါ့နော်26အထိပါဟိုဖခင်ကလည်းဘုအကျင့်ပေးရဲဥမာအဖေဆိုလို့ရှိရင်လည်းအဲ့လိုကောင်းတဲ့ဟိုပေါ့စိတ်ထက်ပိုင်းဆိုင်ရာကောင်းတဲ့အလေးချင်းတွေကိုဆုံးမပေးရဲပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေရှိရဲအကူအမတွေအကူအရင်အမအရင်တို့ချေရတဲ့သူတွေရှိရဲပြီးတော့ဒီတရုတ်ဆောင်ပိုင်းမှာဆိုရင်ကိုထွန်းထွန်းရှိရဲဒါအကယ်ဒမီကိုထွန်းထွန်းဆိုမင်းသားကြီးဖြစ်ပေမဲ့လည်းကျွန်တော်အဲ့လိုညီလေးအရင်တယောက်လို့အရင်ဆုံးမတယ်တကယ်ကိုတကယ်ကိုတကယ်ကိုဟိုကောင်းချီးရခဲ့တာပါလေကျွန်တော်
那就那闽南表演，就那哎呀，在东南亚了嘛，新南嘛，这些都是就那屋里头妈妈我们对了，就那屋来直播嘛，就那米巴里呢，就那表演训练呢，就那楼里屋，就那慢慢的就在比较练呢，他话那边哈，看下来就那没教吧，我爸不来说，不罗马来没牛逼，爸不来说，路来嘛，过夜看一下过日子家的，啊，吃过过呗，都来来试家的，他们妈屋里爸不来说。姑婆阿妈，姑爷看一下个，阿爷几种的，叫侬姑阿妈，叫了叫侬爷看一下个，米巴那老个，那么点点点说啦，别的，对，叫那大家有空的嘛，对比咯，啊，对，太大的没事吧，我比较好。